မင်္ဂလာပါခင်ဗျာ AOD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့အရေးပေါ်ကာလတက်တန်းဘယ်ကိုလှမ်းမှုပြင်နေတယ်လဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာဘိုင်းသတင်းတောက်ချုပ်ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းသောမင်္ဂလာပါကိုကျော်ကကျွန်တော်မေးချင်တာကိုကျော်ကကျွန်တော်ဆွေးနွေးမစခင်ပေါ့နော်ကိုကျော်ကကောင်းတာလုပ်ပြီးပြီလားနောက်ပြီးတော့စိတ်ဖြူစင်အောင်လုပ်ပြီးပြီလားဆိုတော့ကျွန်တော်သိချင်တယ်ကောင်းတာလုပ်ဖို့လိုတယ်ဒီနေ့ကျွန်တော်တို့ဒီတစ်ပတ်ကျွန်တော်နားလည်ထားတာလူတွေအများကြီးတက်ဖြတ်ပြီးတော့ထောင်နဲ့ချီတက်ဖြတ်ပြီးဖျားတယ်လို့ရှိရင်အဲ့ဒါတွေကပျောက်မှာလားပေါ့ဟုတ်တယ်အဲ့ဒါကျွန်တော်ဆွေးနွေးမစလို့ရပြီဟုတ်ကဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်နဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်တို့ရဲ့ဒီပြစ်ဒဏ်တွေကိုလွတ်ငြိမ်းသက်သာခွင့်ပြုတယ်ဆိုပြီးတော့အာဏာသိမ်းစစ်ကောင်စီကဒီလ1ရက်နေ့ဩဂုတ်လ1ရက်နေ့မှာပဲထုတ်ပြန်ကြေညာလိုက်တာကျွန်တော်တွေ့ရပါတယ်ဟုတ်ပါတယ်ဒီလောက်ရက်ဟာပေါ့လေဒီလူထုကိုမြည်ရတဲ့ဟာတာတပုတ်လို့ပြောဆိုနေကြတဲ့သူတွေရှိသလိုဒီဟာရွယ်ချက်ရှိနဲ့လှုပ်ဆောင်တာဖြစ်နိုင်တယ်ဆိုပြီးတော့ပြောနေကြတဲ့ဟာတွေလည်းရှိတယ်ပေါ့လေဆိုတော့ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပြအောင်ကောင်းတော့ဒေါ်ဆန်းစုကြည်ကိုချမှတ်ထားတဲ့ထောင်ဒဏ်က33နှစ်ရှိတယ်အဲ့ဒီထဲမှာသူတို့6နှစ်ကိုသူတို့က6နှစ်ကိုရှော့လိုက်တဲ့ခါမှာ28နှစ်ရှိတယ်ပေါ့နော်ဆိုတော့အားလုံးလည်းရည်စရာဖြစ်တယ်တစ်ချိန်တည်းမှာပဲဒါအနှစ်သာရမဲ့တဲ့လုပ်ရတစ်ခုလို့ပြည်တွင်းရောပြပရောပြောတာကိုကျွန်တော်တို့ကြားဝေဖန်တဲ့နေကျွန်တော်တို့ကြားရတာပေါ့နော်ဒေါ်ဆန်းစုကြည်တက်တန်း6နှစ်ပဲရှော့တဲ့အချိန်နဲ့စစ်ကောင်စီကနေပြီးတော့တက်တန်း6လတိုးတဲ့အချိန်ပေါ့နော်တိုက်ဆိုင်မှုတွေကျွန်တော်တို့ရှိတယ်တစ်ချိန်တည်းမှာပဲအခုနေပြည်တော်မှာဘိုးတော်ရုပ်ပွားတော့ညံတော့အမြင့်ဆုံးဘိုးတော်ရုပ်ပွားတော့ကိုဘုရားနေကစားတင်တဲ့အချိန်နဲ့သူတိုက်ဆိုင်နေတာပေါ့နော်အဲ့တော့ကျွန်တော်တို့ဒါတွေပြန်ပြီးတော့လေ့လာကြည့်မယ်ဆိုရင်တော့ဖိတ်ထားတဲ့ဆရာတော်တွေက6နိုင်ငံဆရာတော်ဒေါ်ဆန်းစုကြည်ကိုပြည့်တန်ချောတဲ့နှစ်က28နှစ်2 + 7 9ပေါ့နော်အဲ့တော့ပြီးတော့တခြားရှိပါသေးတယ်ထောင်လွတ်တဲ့ခါမှာထောင်ကနေ amnesty ပေးတဲ့ခါကျတော့လဲခွန်49ပေါ့အဲ့ဒါတွေအကုန်လုံးပေါင်းကြည့်လိုက်မယ်ဆိုရင်လဲ29ကနန်းနေပဲ9ကနန်းနေ20ခွန်ပြီးတော့9ရတယ်ပေါ့နော်ဆိုတော့အဲ့ဒါတွေကိုကျွန်တော်ပြန်ကြည့်ရမယ်ဆိုရင်တော့9နိုင်ငံဘုန်းကြီးတို့ပြင်တဲ့ခါမှာလဲ8558ပေါ့အဲ့ဒါပြန်ကြည့်တဲ့ခါမှာ9ကနန်းနေတွေ့တယ်ဆိုတော့ဒီ9ကနန်းနေဆိုတာဥနေဝင်အာနာရှင်ဥနေဝင်လက်ထက်ကတည်းကသူတို့တက်မှတ်ဆွဲလန်းခဲ့တဲ့အယူမှုဖြစ်ခဲ့တဲ့သူတို့ရဲ့ဂိမ်းကနန်းနေဘေဒင်ကိန်းကနေဖြစ်တယ်ပေါ့နော်ကျွန်တော်လည်းကြားဘူးရတယ်9နဝင်းမိုးလင်းမှသိမယ်ဆိုပြီးတော့အဲ့ဒါမျိုးပေါ့ပြီးတော့45ချက်တန်တို့60ချက်တန်တို့ကဘာမှမရှိတဲ့ currency note တွေပေါ့နော်အဲ့လိုမျိုးတွေပေါ့နော်ဆိုတော့ဒါတွေကတကယ်တော့ဗုဒ္ဓဘာသာနဲ့ဘာမှမပတ်သက်တဲ့အမူအကျင့်တွေဆိုတာကျွန်တော်တို့တွေ့ရတာပေါ့ယူဆတယ်ပေါ့နော်ပြန်ကြည့်လိုက်တဲ့အခါကျတော့နိုင်ငံတကာပြည်တွင်းမှာပထမတစ်ရက်မှာ confuse ဖြစ်သွားတာစိတ်ရှုပ်ထွေးသွားတာကတော့ဒေါ်ဆန်းစုကြည်တို့သမ္မတဦးဝင်းမြင့်တို့လှုပ်ခဲ့သလားဆိုတဲ့ကိစ္စလွတ်နေဒီမတိုင်ခင်ကောလာဟာလာတွေလည်းထွက်ထားတာကောလာရှိတယ်ထွက်တော်မလားဆိုကိစ္စလွတ်တော်မလားဆိုကိစ္စတကယ်အမှန်တရားပါလဲဆိုတော့သမ္မတဝင်းမြင့်ရောဒေါ်ဆန်းစုကြည်ရောနိုင်ငံရေးကြီးတဲ့နိုင်ငံရေးအကျဉ်းသားတွေရောဝန်ကြီးတွေရောအများစုဟာအခုအချိန်ဒီနိုင်ငံရေးအကျဉ်းသားတွေအဖြစ်နဲ့ဆက်လက်အချုပ်နှောင်ခံနေရဆဲဖြစ်တယ်ဆိုတာပဲဖြစ်ပါတယ်ဆိုတော့ဒေါ်ဆန်းစုကြည်ကိုအကျဉ်းခန်းမှာပဲထားနေမှာပဲဆက်ပြီးထားသူဟာစစ်ကောင်စီရဲ့အကျဉ်းဆန်ဘဝနဲ့ဆက်ပြီးနေရအောင်မှာပဲဖြစ်ပါတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ရှင်းလင်းမြင်ဖို့လိုတာပေါ့နော်ပြီးတော့ဒါကြောင့်လည်းကျွန်တော်ထင်တာကတော့ခုနကိုကျော်ခမိသားရည်ရွယ်ချက်နှစ်ခုပေါ့လူတွေကို confuse ပြအောင်စိတ်ရှုပ်ထွေးအောင်လုပ်နေတာလားဒါမှမဟုတ်နိုင်ငံတကာပို့ပြီးတော့သူနဲ့ပတ်သက်လို့အမြင်တွေပို့ပြီးတော့အမြင်ကောင်းအောင်လုပ်ပြတာလားပေါ့ဒါတော့ကျွန်တော်တို့စောင့်ကြည့်ဖို့လိုမယ်လို့ကျွန်တော်ထင်တယ်အဲ့တော့သူတို့ဒေါ်ဆန်းစုကြည်ပါဝင်နိုင်ငံရေးကျင်းသားတွေဒီ NLD အစိုးရကခေါင်းဆောင်တွေဆက်ပြီးလူမြောက်ဖို့တက်ဦးတော့ပြည်တွင်းအောင်ပြပအောင်ဆက်ပြီးတောင်းဆိုအကြောင်းမှာတော့အမှန်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါအနာသိစစ်ကောင်စီကဒီဇူလိုင်လ31ရက်နေ့မှာပဲကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးခေါ်ပြီးတော့အရေးပေါ်ကာလ6လတတန်ထပ်တိုးယူလိုက်တာကိုတွေ့ရတယ်ဆိုတော့ဒီဟာကဘာကြောင့်တိုးတာလဲဒီဘာဒီဟာတိုးပြီးတော့သူတို့ဘယ်ခြေလမ်းကိုလှမ်းမှုပြင်နေတယ်လဲပေါ့ဒီချက်နဲ့ပတ်သက်ဘယ်ခြေလမ်းဆိုတာလဲဆိုင်တော့6လတတန်တိုးတာ
နောက်ထပ်6လမြန်မာပြည်သူပြည်သားတွေငရဲမှာဆက်နေရမယ်ဆိုတော့ဒါအမိန့်ပြန်တန်းလို့ပဲကျွန်တော်တို့ယူဆတယ်နံပါတ်2ကတော့မြန်မာတက်မတော်မြန်မာစစ်တပ်ကအာဏာသိမ်းပြီးဆိုကြတဲ့ဟိုအာဏာပြန်ပေးဖို့ထုံးစံမရှိပါဘူးခေါင်းမှန်နဲ့ပဲဆက်ပြီးတော့အာဏာဆက်ယူထားမယ်လို့ကျွန်တော်တို့မြင်တယ်အဲ့တော့ထပ်ပြီးအကျယ်ချက်ပြောမယ်ဆိုရင်သူတို့ကတော့6လတက်တန်းတိုးတယ်တက်တန်းတိုးတဲ့ကိစ္စကိုဒေတာတွင်းမှာရှိတဲ့အစိုးရတွေကလည်းစိုးရိမ်မကင်းဖြစ်တယ်ဒါပေမဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့တရားဝင်ထုတ်ဖော်ပြောကြတာကတော့ American အစိုးရဖြစ်ပါတယ် American အစိုးရရဲ့နိုင်ငံဝန်ဌာနနေပြီးတော့အခုတကယ်ဆက်နဲ့ပတ်သက်ပြီးတော့သူတို့ဘက်ကနေပြီးတော့အလုံးကိုစိုးရိမ်မကင်းဖြစ်တဲ့အကြောင်းထုတ်ဖော်ပြောကြတာကိုကျွန်တော်တွေ့ရတယ်ဆိုတော့တာမန်အခြေအနေမဟုတ်ဘူးပေါ့လေတာမန်အခြေအနေမဟုတ်ဘူးဆိုတာတော့မြန်မာစစ်ကောင်းဆောင်တွေထဲမှာတော့တာမန်အခြေအနေမဟုတ်တာနှစ်ခုရှိတယ်တစ်ခုကတော့တာမန်အခြေအနေဒီမှာတာမန်အခြေအနေမဟုတ်ဘူးနောက်တစ်ခုကတော့ဒီမှာတာမန်အခြေအနေမဟုတ်ဘူးဆိုတော့တာမန်အခြေအနေကနှစ်ခုရှိတယ်နှစ်ခုမကောင်းဖြစ်နေတာပေါ့နော်ဆိုတော့ဒါပေမဲ့တကယ်မြေပြင်အခြေအနေကိုကြည့်မယ်ဆိုရင်လည်းအတိုင်းပြည်ရဲ့အခြေအနေကတည်ငြိမ်မှုမရှိတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့စစ်ကောင်စီအနေနဲ့လည်းတည်ငြိမ်မှုရအောင်တို့ထိန်းသိမ်းခြင်းနဲ့ဒါပေမဲ့တည်ငြိမ်မှုရအောင်ထိန်းသိမ်းဖို့အတွက်က6လတက်တန်းတိုးတာသူတို့အဖြေဖြစ်နေတယ်ဒါပေမဲ့ဒါကတကယ်အဖြေတစ်ခုလားပေါ့နော်ကြောက်တိုင်းပြည်တစ်ခုကိုဒီတိုင်းမြန်မာပြည်တည်ငြိမ်အောင်ထိန်းခြင်းဘာတွေလုပ်ကြမလဲလို့တယောက်ကများကျွန်တော်တို့နိုင်ငံရေးသူ့ခမင်းတယောက်ပဲဖြစ်ဘယ်သူပဲဖြစ်ကျွန်တော်တို့မေးခဲ့ကြမယ်ဆိုကျွန်တော်တို့ဘာတွေဖြေကြမလဲပေါ့နော်ဆိုတော့အဲ့ဒါအရေးကြီးတယ်တင်တယ်ဟဲ့လားတာမန်ချင်းတွေကိုပြန်ရောက်သွားခြင်းသူနောက်ပြန်သွားလိုက်ပေါ့ဒါပေါ့သူနောက်ကိုပြန်သွားမယ်သူနောက်ကိုပြန်သွားမယ်သူ့ရဲ့အခန်းကဏ္ဍကိုသူ short ချရမယ်တိုင်းပြည်တည်ငြိမ်ရေးအတွက်တိုင်းသားခေါင်းဆောင်တွေအကြံသားခေါင်းဆောင်တွေကိုအာဏာလွှဲအပ်ရမယ်maybe အသွင်ကူးပြောင်းအဖွဲ့အသွင်ကူးပြောင်းအစိုးရဆိုတာကိုဖွဲ့ရမယ်အဲ့ဒီထဲမှာအခုနအရက်သားခေါင်းဆောင်တိုင်းသားခေါင်းဆောင်တွေပါမယ်ပေါ့နော်ပြီးတော့ရွေးကောက်ပွဲကျင်းပပေးရမယ်ဒါကတော့တကယ်ကို6လတိုးစရာမလိုဘဲနဲ့တမ်းပြလက်ရှိကြုံတွေ့နေတဲ့ဒုက္ခတွေဖိပက္ခတွေကိုဖြေရှင်းနိုင်မယ်အလွယ်ဆုံးနည်းလမ်းတစ်ခုဖြစ်မယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့ဒါကိုစိတ်ကောင်းစရာမရွေးချယ်ဘူးဆိုတော့ကျွန်တော်လက်တွေ့နေတာဖြစ်ပါတယ်ဟုတ်ကဲ့တကယ်တမ်းကျတော့တာမန်အခြေအနေတရက်ကိုတာမန်အခြေအနေမဖြစ်အောင်စစ်တပ်ကပဲလှုပ်ဆောင်ခဲ့တာပေါ့လေဒီတိုင်းနာသူတို့ဆက်ပြီးတော့အာဏာဆက်ပြီးတော့အတင်းမတ်မော်ပြီးတော့လုပ်နေမယ်ဆိုလို့ရှိရင်တာမန်အခြေအနေကိုဘယ်တော့မှပြန်ရောက်ဖို့နီးလမ်းမမြင်ဘူးပေါ့လက်ရှိမြန်မာနိုင်ငံရဲ့အခင်းကျင်းနေဆိုရင်ပေါ့လေဒီအရေးပေါ်ကာလတက်တန်တိုးလိုက်တာနဲ့ပတ်သက်ပြီးတော့ပဲဟလားဒီတချို့ကတော့ဒါကတော့ကိုဖဲကိုချိုးတဲ့အကွက်ကြီးပါဘာမှမထူးခြားဘူးဆိုပြီးတော့မြင်တဲ့သူတွေရှိတယ်နောက်တခြားဘက်မှာလည်းဟလားဒါရည်ရွယ်ချက်ရှိနဲ့ဒီလောက်တာလားဒါလောက်တဲ့နောက်မှာဘာတွေဖြစ်လာမလဲဆိုတော့စိုးရိမ်နေတဲ့သူတွေကလည်းရှိတယ်အဲ့ဒီဟာကိုဖြစ်မယ်ဆိုတော့ကျွန်တော်တို့သူ့ရဲ့6လတက်တန်းတိုးတဲ့မိန်ကွန်းကိုကြည့်မယ်မိန်ကွန်းကိုကြည့်မယ်ဆိုရင်တော့သူဟာရွေးကောက်ပွဲတစ်ခုကိုသူကျင်းပဖို့သူစ조사နေတယ်ဒါပေမဲ့နိုင်ငံတကာမြင်ထားတာ2023မှာဒီနှစ်မှာရွေးကောက်ပွဲကျင်းပလို့ရမလားဆိုတဲ့မျှော်လင့်ချက်တွေရှိတယ်အဲ့မျှော်လင့်ချက်တွေကပြတ်သွားပြီအဲ့မျှော်လင့်ချက်ရှိတဲ့ထဲမှာတရုတ်နိုင်ငံလည်းပါတယ်ထိုင်းနိုင်ငံလည်းပါတယ်အိန္ဒိယလည်းပါတယ်ပေါ့နော်ဆိုတော့ဒီရွေးကောက်ပွဲဖြစ်ဖို့ကလားပြတ်သွားပြီဆိုတော့2024မှာသူ့ရဲ့မိန်ကွန်းတွေထဲမှာပါတဲ့အတိုင်းသကောင်စင်းကောက်ပြီးတော့2025မှာရွေးကောက်ပွဲတစ်ခုဖြစ်လာနိုင်မလားဆိုတော့သုံးသက်ချက်တွေတွေးခေါ်မှုတွေတော့ရှိတာကျွန်တော်တို့တွေ့ရတယ်ဒါပေမဲ့တိုင်းပြည်ရဲ့အခြေအနေကတည်ငြိမ်မှုမရှိတဲ့အတွက်ကြောင့်စစ်ခေါင်းဆောင်ကိုယ်တိုင်ဝန်ခံထားတာဖြစ်ပါတယ်ဆိုတဲ့အခါကျတော့ရွေးကောက်ပွဲကိုနှစ်ခုကျင်းပနိုင်မလားပေါ့တစ်ခုကတော့တည်ငြိမ်တဲ့ဒေသတွေမှာရွေးကောက်ပွဲကိုကျင်းပတာမျိုးပေါ့နီလန်နှစ်ခုပေါ့နော်နီလန်နှစ်ခုနဲ့သူကျင်းပနိုင်မလားပေါ့တစ်ခုကတော့တည်ငြိမ်တဲ့ဒေသတွေမှာပဲကျင်းပမယ်မတည်ငြိမ်တဲ့ဒေသတွေမှာသူမကျင်းပလို့ရမှာမဟုတ်ဘူးအဲ့လိုဆိုရင်2020မှာမဲပေးခဲ့တဲ့လူဦးရေတွေလည်းအများကြီးနေနိုင်တယ်လို့လူတွေထောက်ခံမှုလည်းရမှာမဟုတ်ဘူးနောက်တစ်ခုကတော့တိုင်းပြည်လုံးအနေနဲ့2015လိုမျိုး2020လိုမျိုးကျင်းပနိုင်မလားပေါ့နော်ဒါလည်းလောလောဆယ်အခြေအနေနဲ့လုံးဝမဖြစ်နိုင်ဘူးဒါပေမဲ့အဲ့လိုအခြေအနေကိုသွားမယ်ဆိုတော့လေသံတွေတော့ကျွန်တော်တို့တွေ့နေရတယ်ဘာကြောင့်လဲသူ့ရဲ့ main ခွန်းထဲမှာဘာပါတယ်လဲဆိုတော့မတည်ငြိမ်တဲ့ဒေသတွေကိုတည်ငြိမ်အောင်လုပ်ဖို့ဆိုတဲ့ကိစ္စကျွန်တော်ခုနပြောသွားစကိုင်းတို့ကရင်တို့ကယားတို့မကွေးတို့ဟာလားအဲ့ဒေသတွေကိုသူကတည်ငြိမ်အောင်သူစ조사မယ်ဆိုတဲ့အနေထားကိုကျွန်တော်တို့တွေ့ရတယ်ဒါတော့စေရေးရှိကိုမြင့်မယ်လို့သူပြောတာလို့ကျွန်တော်တို့နားလည်ထားပါတယ်ဟုတ်ကဲ့လက်တွေ့အခြေအနေအရကြည့်မယ်ဆိုရင်တော်တော်ကြောက်စရာကောင်းတဲ့စကားလုံးပေါ့နော်စေရေးရှိကိုမြင့်မယ်ကျွန်တော်တို့မြင်တာတော့ဘုံကျဲတာတွေမီးရှို့တာတွေပုံများလာမယ်ပေါ့နော်။ကြားပြည်နယ်မှာပဲကျွန်တော်တို့ကဆွေးနွေးနေတဲ့အချိန်မှာပဲဟာလားစစ်ကားပေါင်း100ကျော်ဝင်တယ်လက်နက်ရိတ်ခါခရိုင်နေပို့တယ်ဆိုတဲ့ဟာမျိုးတွေပေါ့။ဆိုတော့ကြားပြည်နယ်ကိုကျွန်တော်တို့ဥပမာအနေနဲ့ပြောမယ်စစ်စင်ရေးတိုးမြင့်မယ်ဆိုတဲ့အနေထားပေါ့။ဒါပေမဲ့စစ်စင်ရေးတိုးမြင့်မယ်လို့ကျွန်တော်ဆွေးနွေးခဲ့တာနှစ်ကျော်သွားပြီ။ကျွန်တော်လည်းပြန်ပြီးလေ့လာကြည့်မယ်ဆိုစစ်စင်ရေးတိုးမြင့်မယ်ဆိုပြောတဲ့အခါတိုင်းမှာမြန်မာစစ်ကောင်စီအနေနဲ့မြန်မာစစ်တပ်အနေနဲ့
သူ့ရဲ့နောက်ခံအင်အားကလည်းအတော်နည်းနေတာကျွန်တော်တွေ့ရတယ်အဲ့စစ်စင်ရေးတွေနှစ်အတွင်းမှာလုပ်ခဲ့တဲ့စစ်စင်ရေးတွေကလည်းအောင်မြင်ခဲ့တာမတွေ့ခဲ့ရအောင်နောက်တန်းကတက်တွေကိုရှေ့တန်းပို့ရတယ်အဲ့နောက်တန်းတက်တွေကလည်းအားနည်းနေတဲ့တက်တွေဖြစ်တယ်နံပါတ်1အရေးကြီးဆုံးအချက်ကတော့ခုလုတ်တဲ့စစ်ကောင်စီလုတ်တဲ့စစ်ပွဲတွေကိုမြန်မာပြည်သူလူထုကထောက်ခံခြင်းမရှိတာဖြစ်တယ်အဲ့တော့အဲ့ဒါအရေးကြီးဆုံးချက်လို့ထင်တယ်အဲ့ဒါကြောင့်လည်းသူ့ရဲ့စစ်ပွဲတွေကအခုထိကြာရှုံးနေတာကျွန်တော်တွေ့တာဖြစ်ပါတယ်2020ရွေးကောက်ပွဲလိုမျိုးလွတ်လွတ်လပ်လပ်နဲ့လူထုကထောက်ခံတဲ့ရွေးကောက်ပွဲမျိုးလဲဖြစ်လာမယ်လို့ကျွန်တော်တော့မထင်ဘူးတကယ်လို့2025မှာလုပ်ခဲ့မယ်ဆိုရင်ပေါ့နော်အဲ့ဒါပြည်တွင်းရဲ့အနေအထားပြည်ပကလည်း2025မှာပဲလုပ်2020နဲ့2030မှာပဲလုပ်ပြည်ပကလည်းသူ့ရဲ့ရွေးကောက်ပွဲကိုထောက်ခံတဲ့အနေအထားမရှိဘူးဆိုတဲ့အခါကျတော့ပြည်တွင်းမှာရောနိုင်ငံရေးပါတီတွေကဘယ်လောက်ပါဝင်ပတ်သက်ခွင့်ရှိမလဲဘယ်လောက်လွတ်လွတ်လပ်လပ်စီရင်ခွင့်ရှိမလဲဘယ်လောက်ဒီရွေးကောက်ပွဲကိုထောက်ခံမလဲဆိုရင်လေဒါဟာအားနည်းချက်တွေအများကြီးရှိတယ်လို့ကျွန်တော်သူ့ကိုထောက်ခံမဲ့အနေအထားရှိတယ်လို့ကျွန်တော်တော့မထင်ဘူးဆိုတဲ့အခါကျတော့တစ်ခုပြန်ပြောမယ်ဆိုရင်အခုနကကျွန်တော်တို့ပြောခဲ့တဲ့ဒေါ်ဆန်းစုကြည်ရဲ့အခန်းကဏ္ဍဒီနေရာမှာပြန်ပြီးအရေးကြီးလာတာကျွန်တော်တွေ့ရတယ်တကယ်လို့များဒေါ်ဆန်းစုကြည်ဒီရွေးကောက်ပွဲကိုဘယ်လိုရပ်တည်စစ်ကောင်စီရဲ့ရွေးကောက်ပွဲကိုဘယ်လိုရပ်တည်မလဲဆိုတဲ့ကိစ္စတွေ NLD ပါတီကဘယ်လိုရပ်တည်မလဲဆိုတဲ့ကိစ္စတွေကလည်းဒီနေရာမှာအားလုံးကစိတ်ဝင်စားတဲ့စောင့်ကြည့်မဲ့အနေထားလို့ကျွန်တော်ထင်တယ်ဒါပေမဲ့စစ်ကောင်စီတည်တံ့မဲ့လုပ်မဲ့ရွေးကောက်ပွဲမျိုးကိုတော့ကျွန်တော်ထင်တယ်ပြည်တွင်းအောင်ပြည်ပရောလက်ခံမယ်လို့ပြည်ပကိုလက်ခံမယ်လို့ကျွန်တော်မထင်စစ်ကောင်စီကနိုင်ငံရေးအကျဉ်းသားတွေလွတ်တဲ့ကိစ္စမှာရောဟလာဒီနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်နိုင်ငံတော်သမ္မတဦးဝင်းမြင့်တို့ကိုဒီပြစ်ဒဏ်တွေshort ပေါ့တက်တာလုပ်ခဲ့တဲ့ကိစ္စတွေပါဝင်ပေါ့လေဒီလိုလုပ်ခဲ့တဲ့ဟာပေါ်မှာနိုင်ငံတကာကရောဒီပြောင်းလဲတဲ့အမြင်တွေရှိနိုင်လားဒါနဲ့ပတ်သက်ပြီးတော့နိုင်ငံတကာမရှိနိုင်ပါဘူးဒါပေမဲ့ကျွန်တော်တို့ထူးခြားမြင်ရမှာတော့ထိုင်းနိုင်ငံပေါ့ထိုင်းနိုင်ငံကအခုဆိုရင်ဒေါ်ဆန်းစုကြည်ထောင်ဒဏ်ကို short ပေါ်တာကိုအကောင်းမြင်တဲ့ပုံနဲ့ကြိုဆိုတာကိုကျွန်တော်တို့တွေ့ရတယ်မြန်မာတွေကြားထဲမှာတော့တကယ်ခုနပြောသလိုမရည်ရတဲ့ပု္ပ္ပာပေါ့သူတို့ကဟုတ်တယ်အဲ့တော့ဒါထူးဆန်းတယ်ဒါထူးကြတယ်ပြီးတော့မနေ့ကပါတဲ့ Bangkok Post သတင်းစာကြီးရဲ့ဆောင်းပါးတစ်ပုဒ်မှာဆိုရင်တော့ထိုင်းနိုင်ငံသားဝန်ကြီးဒေါန်ပရမဝီနန်ရဲ့ခီးစဉ်နောက်ဆုံးခီးစဉ်အဲ့ခီးစဉ်မှာဒေါန်ဆန်းစုကြည်နဲ့တွေ့ခွင့်ရတယ်လို့သူကပြောခဲ့တယ်အဲ့တွေ့ဆုံခဲ့တာကိုလည်းအဲ့ Bangkok Post သတင်းစာကြီးရဲ့အာဘောကနေပြီးတော့ဆောင်းပါးရှင်အာဘောကနေပြီးတော့အကောင့်ဘက်ကဝေဖန်ထားတာကိုကျွန်တော်တွေ့ရတယ်ထူးခြားတာပါလဲဆိုတော့နိုင်ငံသားဝန်ကြီးဒေါန်ပရမဝီနန်နဲ့ဒေါန်ဆန်းစုကြည်တွေ့ပြီးနောက်ပိုင်းမှာဒေါန်ဆန်းစုကြည်ကို VIP compound ထဲကိုရွှေ့တယ်ဆိုပြီးတော့အဲ့ Bangkok Post သတင်းစာမှာပဲထပ်ပြီးတော့ရေးထားတာကျွန်တော်တွေ့ရတယ်အခုအချိန်ဒီဒေါန်ဆန်းစုကြည်ကဘယ်နေရာမှာချုပ်နှောင်ခံထားရတယ်ဆိုတာဘယ်သူမှ confirm လုပ်လို့ရတဲ့ဟာမဟုတ်ပါဘူးဆိုတော့ဒါလည်းထူးခြားပါတယ်နောက်ဆုံးတစ်ခုအဲ့ဆောင်းမှာပါရေးထားလဲဆိုတော့မြန်မာပြည်ရဲ့အခြေအနေဟာ full blown civil war လို့ခေါ်ပါတယ်တကယ်ကိုပြည်တွင်းစစ်ကြီးတစ်ခုဖြစ်သွားနိုင်တဲ့အနေအထားတစ်ခုမှာရှိတယ်ဆိုပြီးတော့ပဲဆောင်းမရှင်ထပ်ပြီးတော့ပြောထားတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အိန္ဒိချင်းဖြစ်တဲ့ထိုင်းနိုင်ငံအနေနဲ့ကမြန်မာပြည်ရဲ့အနေအထားအတော်ကိုအထူးကိုစိုးရိမ်မကင်းဖြစ်နေတာကျွန်တော်တို့မြင်ရတယ်ဒါကြောင့်လည်းသူကတခြားအဖွဲ့အစည်းတွေနဲ့ခွာပြီးတော့သူ့လမ်းအောင်သူလျှောက်ပြီးတော့မြန်မာပြည်ရဲ့အနေအထားကိုသူ့ရဲ့သူ့နီးသူ့ဟန်နဲ့ချင်းကပ်ဖို့ဖြည့်ရှင်းဖို့ကြိုးစားနေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါကြောင့်ကျွန်တော်မြင်တာကတော့နိုင်ငံတကာနဲ့ပြည်တွင်းပြည်ပကတော့ဒီစစ်ကောင်စီရဲ့လုံနည်းလုံဟန်တွေအရင်စစ်အစိုးရရဲ့လုံနည်းလုံဟန်တွေကိုတီးပြီးသားဖြစ်တဲ့ကြောင့် old trick တွေပေါ့နော်အဲ့ဒါကိုတီးပြီးသားဖြစ်တဲ့ကြောင့်ဒီအစီအနေကတော့ယိုးနေပြီလို့မြင်တော်လဲပဲကျွန်တော်တို့ထပ်ပြီးတော့ထိုင်းရဲ့ခြေလမ်းကိုတော့တစ်ချက်စောင့်ကြည့်ရမယ်လို့ကျွန်တော်တို့ထင်ပါတယ်အဲ့တော့ပြီးတော့တခြားရှိပါသေးတယ်6လသက်တမ်းတိုးတဲ့ကာလမှာတိုင်ငယ်ကလေးမှာတယ်တရုတ်နိုင်ငံရဲ့ special envoy အထူးတန်တမန်မြန်မာပြည်လာသွားတယ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့တွေ့ခဲ့တယ်ဒါပေမဲ့ဒေါန်ဆန်းစုကြည်နဲ့တွေ့ခွင့်ရတယ်ဆိုတဲ့သတင်းမျိုးကျွန်တော်တို့မကြားခဲ့ရဘူးမြန်မာပြည်နဲ့ပတ်သက်လာရင်တော့တရုတ်နိုင်ငံအထူးသဖြင့်အတော်ကိုအခုဖြစ်နေတဲ့မတိမငြိမ်ဖြစ်နေတဲ့ပဋိပက္ခတွေအားလုံးကိုတရုတ်နိုင်ငံအစိုးရမကင်းဖြစ်တဲ့ထက်မှလည်းပါတာဖြစ်ပါတယ်တရုတ်အစိုးရအထိပ်ပိုင်းခေါင်းဆောင်တွေလာတဲ့အခါတိုင်းမှာသူတို့မေးတဲ့မေးခွန်းတစ်ခုကတော့ဒေါန်ဆန်းစုကြည်ရဲ့အကြမ်းမာရေးနဲ့ဒေါန်ဆန်းစုကြည်ရဲ့လက်ရှိလောလောဆယ်ဘယ်မှာချုံနှောင်ထားလဲဆိုတဲ့ကိစ္စကိုတရုတ်ကအဓိကထားပြီးမေးနေတာပဲဖြစ်ပါတယ်အဲ့တော့ဒါပေမဲ့
ကျွန်တော်တို့သတိထားကြည့်ရမှာထိုင်းနဲ့တရုတ်ပေါ့မြန်မာရဲ့အရေးပါတဲ့ energy နဲ့နိုင်ငံသူတို့နှစ်ယောက်ကခြေလှမ်းကိုကျွန်တော်သတိထားပြီးစောင့်ကြည့်ရမှာလို့ကျွန်တော်ထင်တယ်ဟုတ်ကဲ့ပေါ်ဆိုကျေးဇူးတင်ပါတယ်ကိုကျော်ပါ